另外，而且低肥料饭嘛，然后日常习惯健康的饭哦，不都是我们来说的，讲的不代表，也会比较麻烦一些。阿龙在家里当面 ，every resource come from a good questions。哎呦，日常习惯，日常习惯的，日常习惯健康的苦啊，啥点来也是要在家里吃嘛哇。怎么的，应该弄啥子了没有？都也切干，我们的也也几个白马戏的了没有？日常的苦流程的，日常习惯性不老刚来不刚来说的，讲了嘛，伢也没听。ကျွန်မနာမည်ဦးမွန်ချောပါ KSC ဂျပန်မှာအလုပ်လုပ်နေတဲ့ research scientist တယောက်ဖြစ်ပါတယ်ရှင်။ဒါဆိုတော့ကျွန်မခုနကပြောခဲ့တဲ့အကြောင်းအရာတွေပတ်သက်ပြီးတော့ research question တစ်စောင်ကိုဘယ်လိုရေးမလဲ။အဲ့တော့ကျွန်မလုံးလေးလုံးထရှိတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးမျှဝေပေးသွားမှာဖြစ်တဲ့အတွက်ကြောင့်မလို့ video ဆုံးအောင်ကြည့်ပေးကြအောင်နော်။ research question တစ်ခုကိုရေးဖို့အတွက်ကျွန်မတို့ဒီအဆင့်၅ဆင့်လို့ပါတယ်။ပထမဦးဆုံးအချက်တစ်ချက်အနေနဲ့ choose a broad topic ။ခေါင်းစဉ်အကြီးတစ်ခုယူလိုက်ပါ။အခုကျွန်မရဲ့ဒီဗီဒီယိုဖိုင်လေး Facebook မှာ upload လုပ်လိုက်တာဖြစ်တဲ့အတွက်ကြောင့်မလို့ဒီဗီဒီယိုဖိုင်ကိုကြည့်နေရသူတွေဒီ Facebook တောင်းတမယ်လို့ယူဆပါရတယ်။အဲ့တော့ကျွန်မရဲ့အကောင့်စဉ်လေး social media လို့ပေးလိုက်မယ်ဆိုရင်အားလုံးနဲ့ရင်းနှီးပြီးသားဖြစ်မှာပေါ့နော်။ Okay? ဒါဆိုဒုတိယတစ်ချက်အနေနဲ့စဉ်းစားအောင်။ဒုတိယတစ်ချက်အနေနဲ့စဉ်းစားမယ်ဆို do preliminary readings ။ပထမကျွန်မတို့ပြောခဲ့တဲ့အတိုင်းပဲ research social media ဆိုတော့ research လုပ်တော့မယ်။လုံးတော့မယ်ဆိုအဲ့ဒီအကြောင်းအရာနဲ့ပတ်သက်ပြီးကျွန်တော်စာရေးဖတ်ဖို့လိုတယ်။အဲ့တော့စာရေးဖတ်မယ်ဆိုလို့ရှိရင်အဲ့ဖတ်တဲ့စာရေးကဘယ်လိုဟာတွေဖြစ်မလဲဆိုတော့ social media ထဲမှာဘာတွေပါလဲ for example Facebook ပါမယ် Instagram ပါမယ် Twitter ပါမယ်စသဖြင့်ပေါ့ပြီးတော့ social media ကိုဘယ်အသက်အရွယ်တွေသုံးလဲဘယ်သူတွေသုံးလဲဘယ်သူတွေအကျိုးအမြတ်အတွက်စီးပွားရေးအတွက်နိုင်ငံရေးအတွက်အဲဒါပါတော့နော်ကိုယ့်ရဲ့ပျော်ရွှင်မှု entertainment အတွက်ဘယ်လိုတွေသုံးနေကြလဲဆိုတော့အကြောင်းအရာလို့ဟာမျိုးအဲ့ဒါလေအကုန်လုံးကိုကျွန်တော်တို့အကြမ်းမြင်လိုက်လေ့လာဖို့လိုပါတယ် Okay နံပါတ်3ချက်နံပါတ်3ချက်ကကြတော့ဗာလဲဆိုတော့ narrow down your path narrow down your opportunities အဲ့တော့ကျွန်တော်တို့ဒီနေရာမှာကျွန်တော်တို့ခုနက social media ဆိုတဲ့ခေါင်းစဉ်ကြီးတရားနေပြီးတော့တစ်ခုခု narrow down လုပ်ချပြရမယ်ထိုးချလိုက်ရမယ်အဲ့တော့အချင်းချပြလိုက်ရမယ်ပေါ့အဲ့တော့ဘာလို့ဒါလဲဆိုတော့ကျွန်တော်တို့ဒီခုန social media တွေကနေပြီးတော့ Facebook ဆိုတဲ့အပိုင်းတစ်သိလေးတစ်ပိုင်းအောင်ယူလိုက်တယ်ဆိုပါဆို Okay ဒါဆိုနံပါတ်၄နံပါတ်၄ကတော့ social media လို့ပြောပြီးသွားပြီ Facebook လို့ပြောပြီးသွားပြီဆိုတာနဲ့မလုံလောက်ဘူး identify your problem ဒါဆို Facebook မှာဘယ်လိုပြဿနာမျိုးတွေရှိနေလဲဒါမှမဟုတ်လို့ရှိရင်ဒီ Facebook မှာအသုံးပြုသူတွေနဲ့ပတ်သက်တဲ့ research မှာဘယ်လို gap မျိုးတွေရှိနေလဲအဲ့ဒီကိစ္စကိုကျွန်တော်တို့လိုက်ရှာokay အဲ့တော့လည်းရှာလို့တွေ့သွားပြီဆိုပါဆိုကျွန်တော်တို့ research question ချရေးလိုက်ပါတော့ pattern number 5ချက်ကချရေးလိုက်ပါ write down your research question ဒီနေရာမှာကျွန်တော်ရေးချရေးထားတဲ့ research question လေးတစ်စောင်ဖတ်ပြမယ်အဲ့တော့ဗာလဲဆိုတော့ what effect does daily use of facebook have on attention of people in the age of 16 to 25 in myanmar ဆိုပါဆိုဒီ research question ဒီကျမတို့ခုနကအချက်၅ချက်နဲ့ရေးထားတဲ့အတွက်ကြောင့်မလို့ကျမတို့ဘာသာကျမတို့ good research question လို့ယူဆလိုက်တယ်ပေါ့။ Okay ဒီနေရာမှာဒီ video file ကိုကြည့်နေတယ်ကွာကိုကိုရိုင်း research အခုမှဆောက်လုပ်ပူရလည်းဖြစ်မယ်ဒါမှမဟုတ် research တွေလုပ်လက်ဆောက်ရတယ်။ဒါမှမဟုတ်သူများရဲ့ research တွေကို review လုပ်ပြီးနေတယ်လို့လည်းဖြစ်ချင်းဖြစ်မယ်။ဒါဆို research question ကောင်းတစ်ခုဟုတ်မဟုတ် strong research question ဟုတ်မဟုတ်ဆိုတာကိုကျမတို့ဘာနဲ့ပြန်စစ်မလဲဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့ဆက်လက်ပြန်သွားမယ်။ Okay, ဒါဆို research question ကောင်းတစ်ခုဟုတ်မဟုတ်ဆိုတာအချက်၆ချက်နဲ့စစ်တယ်။အဲ့နံပါတ်၁က focus ရှိတာ။အဲ့ focus ရှိတာဆိုတော့ဒီမြန်မာကျမရဲ့မိခွန်းအောင်ပြန်ကြည့်အောင်။အဲ့မိခွန်းဒီသွားချင်တဲ့ direction တစ်ခုရှိတယ်။အဲ့ direction ပေါ်မှာလေ focus လုပ်ထားတာဖြစ်တဲ့အတွက်ကြောင့်မလို့နံပါတ်၁ကနံပါတ်၁အချက်ကစဉ်းပြီး focus ရှိတယ်ပေါ့။ Okay, နံပါတ်၂ကိုသွားအောင်။အဲ့နံပါတ်၂ကဒီဥစ္စာတွေ researchable ဖြစ်လားဆိုတာကိုပြောပါမယ်။အဲ့တော့ researchable ဆိုတဲ့အချိန်မှာခုနကပြောတဲ့ဒီ Facebook ပေါ်မှာရှိနေတဲ့ဒီအသက်16ကနေ25ကျားမှာအသုံးပြုသူတွေရဲ့ attention for example ထားပါတော့အဲ့လိုဟာမျိုးတွေကိုကျမတို့ဒီ theoretically apply လုပ်လိုက်ရလား။ဒီနေရာမှာ theoretically လို့ပြောတဲ့နေရာမှာမဟုတ် political ရလည်းဖြစ်မယ်ဒီနိုင်ငံရေးဘက်က approach လုပ်တာ psychology ရလည်းဖြစ်ခြင်းဖြစ်မယ်ဒါမှမဟုတ် computer science ဘက်ကနေပြီးတော့ AI နည်းပညာတွေအသုံးပြုပြီးတော့ statistic ကိုအသုံးပြုပြီးတော့ဘယ်လို approach လုပ်လဲ theory တစ်ခုခုနောက်မှရှိလား။ theory တစ်ခုမှက၄-၅ခုပါဘောဒီနေရာမှာ apply ဖြစ်လားဆိုတော့လေကျမတို့ထပ်ပြီးစဉ်းစားရမယ်။ Okay ဒါဆိုနံပါတ်3နံပါတ်3ချက်ကကြတော့သူဒီ feasibility ရှိမရှိလို့စဉ်းစားပါ။အဲ့တော့ feasibility ကိုကျမကတိုင်းတာလေးရှိတာနှစ်ခုရှိရတယ်။အဲ့တော့ဒါလည်းဆိုတော့ time နဲ့ budget နဲ့ကျမတို့ဒီ time frame တစ်ခုတွင်နေမှာဝင်လာ။ကျမတိတိကျကျတော့ research တော်တော်များများစီအနောက်ဘက်မှာ deadline ဆိုတဲ့ဟာတစ်ခုကပါလာတယ်။အဲ့တော့ကျမတို့ဒီ time frame 3 လအချိန်ရတာလား6လအချိန်ရတာလား။ဒါမှမဟုတ်လို့ရှင်လည်းကျမတို့ဒါ2နှစ်3နှစ်ရတဲ့ project လားပေါ့နော်။အဲ့တော့အဲ့လိုမျိုး research လုပ်တဲ့အချိန်မှာဒီ time frame တွင်နေမှာကျမတို့ research question ကဝင်လာဆိုတော့ကြည့်ရမယ်။
Okay, now the question about budget. Then you have budget to build like this, huh? Tomorrow you go find own budget, tomorrow you go find go to build on your research budget. Tomorrow so you have to build budget. Tomorrow grants you have to come in here, go grants pay for research, loan you have to research grants pay for it. No, any also the go loan chain research budget the eight grants can be win lah. Or go budget can be win lah. So the how go number two, you need sense of. Okay, number three is complex enough chilla. Complex enough chilla, so we're ready to be a part of it. So, tomorrow, hey, that's a chocolate and that's a rajarima. Social media, don't like his or make on the donuts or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  donuts. I don't know, I'm hoping don't like the effect of barley or lumiopo. I don't know, chitoma, complex enough chitoma, tomorrow, hago. Then you have a research, oh, research, you know, you have a content in a complex chicken, you saw it. You are not a quarter of specific chillas with honey dined out. Then you want to make on the mass of papa, sura, who are my dean, so that's a colonial. You are not a cool each in our solution, each Nasama and your Sachapan in Nasama Jarema, location in our solution and your mass or aluminum. Now, Santa Chen, I know a young and you're specific. What's the Pania to tell you tomorrow? The research question mark. Specific enough to tell you that you are one. You are also number 12 check out relevant chiller. Relevant chiller, relevant chicken, but chick war tomorrow. Oh, now you see our not happy almost on ethical, yeah, relevant chiller, lawyer, dining, lawyer, relevant chiller. I think sorry, cannot have a good deal of Sadi tomorrow. Who did you have it? Oh, Sadi, Italian option environmentally, the queer Pawin Jemma, relevant to them, but Chipus Rabo, the Lucian tomorrow. You have a such question mark, strong to them, Chipus Rabo, the Chachachan, Cecilia. Gosian and now it's in a town, and I see him every day. ที่ชอบที่จะเนี่ยมีคนเรียนชีวิตฉันแล้วแล้วก็มาฟังมาจีบีกันจ้าวฮัลโหลเจอกันทุกวันบ๊ายบาย